ဆုံးတစ်ချက်ကကြတော့ဗာလဲဆိုတော့ကျမတို့ကဒီစိတ်ပညာခေါ်ရဆိုလို့ရှိရင် specificity လို့ခေါ်တာပေါ့နော်ဗာလဲဆိုတော့ကျမတို့ကြွက်သားတွေစပြီးတော့တင်းလာတယ်ဆိုတာတတိထားပြီလုံးဝမလှုပ်ရှားနိုင်တဲ့ကျမတို့လေ့ထိသွားတဲ့ခါမှာဆိုလို့ရှိရင်လုံးဝမလှုပ်ရှားဒီတချမ်းကပေါ့နော်ခန္ဓာကိုယ်ချမ်းလုံးဝမလှုပ်ရှားနိုင်တာနေပြီးတော့ကြွက်သားတွေကစပြီးတော့ကြတော့တင်းလာတယ်ပေါ့နော်တင်းလာတယ်လို့နာလာတယ်လို့ခံစားရတာပေါ့နော်ဒါကကျမတို့ကလုံးဝမသိတဲ့အနေထားနေပြီးတော့ဒါနောက်တစ်ဆင့်ပေါ့နော်ကြက်သားလေးတင်းလာရဆိုတာသိရဆိုတာအုံနောက်ကနေပြီးတော့ဒီလှုပ်ရှားမှုလေးကိုပြန်ပြီးတော့လှုပ်ဖို့အတွက်ဒီကအမိတ်ပေးလာတယ်ပေါ့နော် connection ပြန်ရလာတယ်ဆိုတဲ့သဘောပေါ့နော်ဒါပေမဲ့လို့အဲ့တင်းလာတယ်ဆိုတဲ့အရာကပေါ့နော်ကျမတို့ကောင်းတဲ့ပေါ့နေလို့ထိုင်လို့ကောင်းသွားတာတော့မဟုတ်ဘူးကျမအရှိမဆိုလို့ရှိရင် view တွေလောက်ထားတယ်လေဖြတ်တဲ့သူတွေကြော်ဖြတ်ရမယ်အဆင့်တွေရှိတာပေါ့နော်ဒီတင်းလာတာကနေပြီးတော့ကြတော့ကြက်သားလေးတင်းလာနေပြီးတော့ပို့ပြီးတော့တင်းလာတဲ့အဆင့်တွေရှိတယ်သူအဆင့်တွေကိုကြော်ဖြတ်ရမယ်အဆင့်တွေရှိတယ်ပေါ့နော်ဒါပေမဲ့လို့လုံးဝမလှုပ်ရှားနိုင်ရနေပြီးတော့ကျမတို့ကြက်သားလေးတင်းလာတယ်နာလာတယ်လို့ခံစားရတယ်ဆိုရှင်ဒါကတော့ကောင်းတဲ့လက္ခဏာတစ်ခုပါဒါပေမဲ့လို့ဒီအချိန်တွေမှာဆိုလို့ရှိရင်ကျမတို့အရေးကြီးတာပို့ပြီးတော့အရေးကြီးတာပေါ့နော်တင်းလာရဆိုလို့ရှိရင်သူ့ရဲ့နေပုံထိုင်ပုံတွေ positioning လို့ခေါ်တဲ့ထားရမယ်ဒီဖြတ်တဲ့ chair တွေလည်းတူထားမယ်အနေထားတွေနောက်ထပ် exercise တွေ weight bearing exercise တို့ stretching exercise တို့တွေတေချာကောင်းကောင်းဒီစက်မှာဆိုလို့ရှိရင်လုပ်ဖို့လိုပါတယ်